တို့ကကြွားကြွားဝင်ဝင်ကုန်လူဆောင်နေအန္တရာယ်လေးညင်းဆောင်နေလူတွေကလူချင်းဆောင်နေဝါစိုးကြောင်တိုက်ကြည့်ရဲ့ကုန်တည်းကိုကာမဏီတို့မြတ်ယဟန်တို့ကကြွားကြွားဝင်ဝင်ကုန်လူဆောင်နေစာတဲ့ယဟန်မြတ်ပေါ်ထွက်ကြပါစေစာချကျော်ဆရာတော်ထပေါ်လာနိုင်စေစာရေးဆရာမြတ်တန်ကမှန်စွာတူပါစေတရားဟောဖို့ဆရာတော်ထပေါ်လာနိုင်စေနိုင်တီတကျွမ်းမြတ်ယဟန်တို့တို့ကတူတက်ပေါ်ထွက်ကြပါစေသောတောင်းတိုက်တွင်မှသာအန္တန်တွင်ညံမစေပါဆရာတော်မျိုးစစ်ချလို့တို့တယ်လာတဲ့ဓမ္မဒရာကြောင့်တော်ပါဘာသောတောင်းတိုက်တွင်မှသာအန္တန်တွင်ညံမစေပါဆရာတော်ရှင်ကုမာရကြိုးစားနေတဲ့ဓမ္မဒရာကြောင့်တော်ပါရာတော်ဒီရန်ခင်ပါစေစိတ်စင်ရဲ့ခင်ပါစေကိုစင်ရဲ့ခင်ပါစေကိုစိတ်ကြမ်းမာချမ်းသာစွာသာသနာဝန်ခန္ဓာဝန်လွယ်ကိုဆောင်ရွက်နိုင်ပါစေရာတော်ရှင်ကုမာရအသေးရာတော်ရှိပါစေကြွားဝင်ဝင်ကုန်လူဆောင်နေစိတ်ကောင်းစားတဲ့ယဟန်မြတ်ပေါ်ထွက်ကြပါစေစာချကျော်ဆရာတော်ထပ်ပေါ်လာနိုင်စေစာရေးဆရာမြတ်တန်ကမှန်စွာတူပါစေတရားဟောဖို့ဆရာတော်ထပ်ပေါ်လာနိုင်စေနိုင်တီတကျွမ်းမြတ်ယဟန်တို့ထုံးကားတူတဲ့ပေါ်ထွက်ကြပါစေဝါစုကြောင့်တိုက်တွင်မှသာအန္တန်တွင်ညံမစေပါဆရာတော်မျိုးစစ်ချလို့တို့တယ်လာတဲ့ဓမ္မဒရာကြောင့်ဝါစုကြောင့်တိုက်တွင်မှသာအန္တန်တွင်ညံမစေပါဆရာတော်ရှင်ကုမာရကြိုးစားနေတဲ့ဓမ္မဒရာကြောင့်တော်ပါဆရာတော်ဒီရန်ခင်ပါစေစိတ်စင်ရဲ့ခင်ပါစေကိုစင်ရဲ့ခင်ပါစေကိုစိတ်ကြမ်းမာချမ်းသာစွာသာသနာဝန်ဝန်လွယ်ကူဆောင်ရွက်နိုင်ပါစေဆရာတော်ရှင်ကုမာရအသေးရာတော်ရှိပါစေ
သနာအလို့ကျွေးလျှော်လို့ဒါနာထုတ်ကလေးတော့ရအောင်ဒါနာအောင်လည်းကိုထူဒါနာကျူทุกข์สันนมูอยู่มหาดุเนวิตันเนยาลูลูกุโดทานะลูปิลูลาจาลูอลูอลูอลูปกาตนาอลุจุยช่อลูทานะทุกข์เลรอยาโอลูดาปูเห็นตอกาพยาอะญานีดูမဲလူမျက်နှိဗ္ဗာန်လမ်းမပြည့်စိမ်မှမှန်းသာပွားများလူသာလူအိုလူသာတို့ဦးမင်းတော်ကပြားများနေသူကဲမမဲလူမျက်နှိဗ္ဗာန်လမ်းမပြည့်စိမ်မှမှန်းလူရာရေခေါဝါချဒါနသီလဘာဝနာပွားကယူအလူအလူအလူပကာတနာအလို့အကျွေးလျှော်လို့ဒါနဒုက္ခလေးတော့ရောက်ကဲကတာနဲ့ကြရောရရှိခိုးပူဇော်ဘုံယောမန္လယောကရောလိုက်ကြရခြင်းတိဟုသောပူဇဝန္တဗနာမကောမှုကုသကံစေရနာတို့ကြောင့်အနိဋ္ဌဗေဒံယမန်ခသိမ့်ဘဝတိုင်းကင်းလွဉ္ညေကုန်သီတာဖြစ်၍မိမိတို့လိုရှိအပ်တောင်းတသောသုရုစုမြတ်အပေါင်းနှင့်ပြည့်စုံကြကုန်ပြီလျင်အရိယာသူတော်ကောင်းတို့၏ပျော်စံရမှန်ပြည့်နိဗ္ဗာန်သို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည့်သူတော်ကောင်းသူမြတ်လောင်းတို့ဖြစ်ကြပါစေ။အဟံဗန္တိတိတရဏေနတဟပင်စသီလံဓမ္မံယာစာမိအနုကံကတဝါသီလံဒေထမေပန္တိဒုတိယံပိအဟံဗန္တိတိတရဏေနတဟပင်စသီလံဓမ္မံယာစာမိအနုကံကတဝါသီလံဒေထမေပန္တိတတိယံပိအဟံဗန္တိတိတရဏေနတဟ
Pinsa Dilan Dhammayasami Anugangadawa Dilandita Mibandi Yamahavadami Dhammadita Namo Dada Bhagavado Arahado Dhamma Dhambo Dada Bodhantaranangisami, Dhammantaranangisami, Dhangantaranangisami Dudiyambi Bodhantaranangisami, Dudiyambi Dhammantaranangisami, Dudiyambi Dhangantaranangisami Tadiyambi Bodhantaranangisami Tadiyambi Dhammantaranangisami Tadiyambi Dhangantaranangisami Tarana Gamanam Paribhaunam Panadi Bada Viramani Dekha Vadanda Madhiyami Adina Dana Viramani Dekha Vadanda Madhiyami Kamidu Mesasara Viramani Dekha Vadanda Madhiyami Mudavada Viramani Dekha Vadanda Madhiyami Turamiraya Mizabhamada Dhana Viramani Dekha Vadanda Madhiyami Idhami Bonyam Adhavakaya Vaham hodu idame dilam nibbanatta visayo hodu abhamadina tambaditha. Okay. Dubali rikaya. Tangada Dima Nibbanada Pisayo Hodu Tangaro Bong A Tangagomu Siman Yui Ludamba I Simya Pya I Gomudi Dukha Kade Chonyen Yama Mianiban I Ya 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 jau Akaundo Atau abba Shibba zida Shimya bhya Tadu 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 Idami bonya Nibbanada Pisayo Hodu Tadu Tadu Tadu
tangata dema nibbanata pisayo hodu tangaro paung a tanga gung go siman yue kole chang di sao nai ya lu dan ba i a shin mya phaya i ko mu di dukkha khat te chong ngain ya man mien nibban i ya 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 chang a kaung do a thau a ban phit ba si da shin mya phaya ta du ta du ta du ke yizat ma cha ke tia le ne ne na cha no ke di ni tadana ro ni 2562 khu ni goza dagari 1380 pye ni wa kaung la san 6 ye ni ma dhammarara wa su chang dai tu la yauk pi lo chang dai ma tarin thong nya de sa cha sa tin tanga ro shin tu myat tu a tanga gung go yin man pi နေစွမ်းဆက်ကလူတန်းညတဲ့အလူရှင်မိသားစုများကဘဝတဘာပြောင်းသွားကွယ်လွန်ပြီးဖြစ်တဲ့မိခင်ကြီးဒေါ်မိမိထေနှစ်နှစ်ပြည့်နဲ့ဖခင်ကြီးဥတင်ဆွေအတော်ဒေါ်မိမိလေးအကိုကိုဇော်သိန်းလွင်တို့အားရည်စုပြီးတော့မန္တလေးမြို့အောင်မြေသာဆန်မြို့နဲ့ပြည်လုံးချမ်းသာရက်မှာရှိကြတဲ့သာသမီမြေတစုတို့ကနေပြီးတော့ဘဝတစ်ပါးပြောင်းသွားကွယ်လွန်တဲ့ပုဂ္ဂိုလ်များကိုအကြောင်းပြုပြီးတော့နေစွမ်းဆက်ကလူတန်းပြီးကုသိုလ်ကောင်းမှုတစ်ခုကိုပြုလုပ်တာတဲ့တို့သူတော်စင်များဘဝခန္ဓာရကြတဲ့အလုံးသောပုဂ္ဂိုလ်မှာကြည်လိုက်ရင်မွေးဖွားခြင်းနဲ့စတင်ပြီးတော့သေဆုံးခြင်းနဲ့အဆုံးသတ်တယ်ပါတယ်လေမွေးဖွားခြင်းနဲ့စတင်ပြီးတော့သေဆုံးခြင်းနဲ့အဆုံးသတ်ကြတယ်နော်အဲ့ဒါမျိုးဘဝတစ်ခုရပြီးတော့သေဆုံးတာနဲ့ပတ်သက်ပြီးကမ္ဘာဘာသာတရားတွေကိုခြုံပြီးတော့ကြည့်လိုက်လို့ရှိရင်နှစ်မျိုးရှိတယ်ပေါ့ဘယ်နှမျိုးရှိနှစ်မျိုးရှိတယ်အဲလူသေးတဲ့နေရာမှာတချို့ဘာသာတရားတွေကလူသေးသွားရင်ခန္ဓာကိုယ်ကိုထားခဲ့ပြီးတော့ဝိညာဉ်ထွက်သွားတာပြောကြည့်ပါဦးခန္ဓာကိုယ်ကိုထားခဲ့ပြီးတော့ဝိညာဉ်ထွက်သွားတာတဲ့အဲ့ဒါကိုအတ္တဝါဒ egoism လို့ခေါ်ကြတယ်နော်အတ္တကိုဗဟုပြုပြီးတော့အတ္တကိုစင်တာထားပြီးတော့လေပတ်တာဖြစ်တဲ့အတွက်ကြောင့်သူ့ကို egoism လို့ကမ္ဘာဘာသာတရားတွေမှာသတ်မှတ်ကြတယ်အဲ့ဒါမျိုးနဲ့လေပတ်ပြီးတော့နောက်ထပ်ခန္ဓာတစ်ခုကိုရရင်အဲ့ဒီနောက်ထပ်ခန္ဓာတစ်ခုကိုရလိုက်တဲ့အခါမှာယုတ်ကအသည့်ဝိညာဉ်ကအဟောင်းပြောကြည့်ပါယုတ်ကအသည့်ဝိညာဉ်ကအဟောင်းအဲ့ဒါနဲ့တဘောဝပြီးတဘောဝတဘောဝပြီးတဘောဝဒီလိုလဲနေတယ်လို့တန္တရာလဲပုံကိုအဲ့ဒီပုံစံမျိုးလက်ခံယူဆကြတာအထူးအဖြင့်ဟိန္ဒူဘာသာပေါ့ဘယ်ဘာသာလဲဟိန္ဒူဘာသာဟိန္ဒူရေစင်ကအဲ့ဒါမျိုးတိဆောက်ထားတာနော်အတ္တဝါဒကိုဗဟုပြုပြီးတော့တိဆောက်ထားတာအဲ့ဒီအတ္တလေးကိုကြတော့အတ္တလေးလက်ပြာလေးဝိညာဉ်ကောင်လေးကိုကြတော့ဘဇုကပေးထားလဲလို့ပြောရင်မဟာဗြဟ္မာကပေးထားတာတဲ့ဘဇုကပေးထားတာအဲမဟာဗြဟ္မာကပေးထားတာမဟာဗြဟ္မာဆိုတာဟိန္ဒူဘာသာမှာဟိုကိုးကွယ်ရာအထွတ်ထိပ်ပေါ့အဲ့ဒီမဟာဗြဟ္မာကြီးရဲ့အတ္တအကြီးကြီးတွေကနေမှာအတ္တအသေးလေးတွေခွဲခွဲပြီးတော့လှုပ်ပေးတာအဲ့ဒါမျိုးလှုပ်ပေးရင်လည်းအတ္တအသေးလေးတစ်ခုလွတ်လိုက်ရင်လူတယောက်ဖြစ်သွားတယ်အဲ့ဒီလူထဲမှာဒီအတ္တလေးဝင်သွားတယ်အဲ့ဒါမျိုးလေးဝင်သွားတယ်ဆိုပြီးတော့သူတို့ကယူဆထားတာအဲ့လိုဆိုတော့သူတို့ဘာသာမှာလည်းပဲကုသိုလ်ကောင်းမှုလုပ်ကြတာရှိကုသိုလ်ကောင်းမှုလုပ်ရင်းလုပ်ရင်းနဲ့လူဟာတစ်ဖြည်းဖြည်းနဲ့မကောင်းမှုတွေကိုလုပ်တာနေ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 သွားတယ်သူတို့လက်ခံယူဆထားတာလေအကုသိုလ်ရှိသမျှတန်တရာလေအောင်မှာပါတယ်လေအကုသိုလ်ရှိသမျှတန္တရာလေအောင်မှာ
အဲ့ဒီအကုသိုလ်ကဘယ်မှာရှိနေတာလဲဆိုတော့အဲ့ဒီအတ္တအသက်လိပ်ပြဝိညာဉ်ကောင်လေးမှာရှိနေတာအဲ့ဒါလေးမှာအကုသိုလ်ရှိနေသမျှလဲဦးမှာအဲ့လို့ဆိုတော့တဘောမှာရတဲ့အခိုက်တန့်ကောင်းတာလေးကိုလှုပ်တယ်နောက်ဘဝရတယ်ကောင်းတာလေးလှုပ်တယ်တဖြည်းဖြည်းနဲ့အဝိစျောသလိုပဲနော်စကားသာအဝိကညစ်နေတယ်အဲ့ဒါကိုစပြီးတော့ဆက်ပြတိုက်လိုက်တယ်အတော်တော့ပြောင်းသွားတယ်လက်နဲ့ပွတ်တယ်ကိုပြောင်းသွားတယ်မသေးကြသေးရင်နောက်တစ်ချိန်ထပ်ပြီးတော့တိုက်ပြီးရှော့ဖို့ရတာမရှိဘူးလားရှိအဲ့ဒီပုံစံမျိုးတို့ကဒီဝိညာဉ်လေးတန့်စင်သွားအောင်တဖြည်းဖြည်းနဲ့လုံးဝပြူဝဖြစ်သွားအောင်ဖြည်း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 နဲ့တန့်စင်ပြီးတော့ထုတ်တယ်အဲ့ဒါမျိုးထုတ်လိုက်လို့လုံးဝတန့်စင်သွားရင်လဲစရာမရှိတော့မရှိတော့ရင်ဘယ်သူနဲ့ပြန်ပေါင်းသွားမဟာဗျံမာကြီးနဲ့ပြန်ပေါင်းဘယ်သူနဲ့ပေါင်းသွားမဟာဗျံမာကြီးနဲ့ပြန်ပေါင်းသွားအဲ့ဒါကဟိန္ဒူဘာသာမှာလက်ခံထားတဲ့တန္တရာလေပတ်ပုံပေါ့နော်အဲအဲ့ဒီတိုင်းနဲ့သွားထားတာအဲ့ဒါမျိုးနဲ့သွားပုံလေးနဲ့ဆင်းနေတာကခရစ်ယာန်ကလည်းပဲသွားပြီးတော့ဆင်းနေတယ်ပေါ့ခရစ်ယာန်ဘာသာကကြတော့လူတယောက်သေသွားလို့ရှိရင်ရုပ်ခန္ဓာသူကလည်းသေပြီးတော့ဝိညာဉ်ကထွက်ပါကထွက်သွားဝိညာဉ်ကထွက်အသက်လိပ်ပြဝိညာဉ်ကောင်ကထွက်သွားအဲ့ဒီအသက်လိပ်ပြဝိညာဉ်ကောင်လေးကဘယ်မှာသူတို့ကထားလဲလို့ကလူခန္ဓာကိုမြုပ်လိုက်လို့ရှိရင်အဲ့ဒီမြုပ်တဲ့နေရာနော်ဓမ္မမို့ရင်အဲဂူသွင်းနေဆိုရင်လေဂူသွင်းတဲ့နေရာမှာပဲအဲ့ဒီရုပ်နဲ့နဘေးကဝိညာဉ်လေးဟာနဘေးမှာသွားပြီးနေကြတယ်တဲ့အဲ့ဒါမျိုးနေပြီးတော့သူကကြတော့ဘာကိုစောင့်လို့ဆိုတော့ဒေးတော့ judgment ကိုစောင့်တယ်နော်ထာဝရဘုရားကဆုံးဖြတ်မဲ့နေကိုစောင့်ပြောကြည့်ပါထာဝရဘုရားကဆုံးဖြတ်မဲ့နေကိုစောင့်အဲထာဝရဘုရားကဆုံးဖြတ်တဲ့နေဆိုတော့အဲ့ဒါမျိုးဆုံးဖြတ်ပြီဆိုလို့ရှိရင်သူကခုံယုံတင်ပြီးတော့ဆုံးဖြတ်တဲ့သဘောသူနေခဲ့တဲ့ခိုက်တံမှာကောင်းမှုတွေနဲ့နေခဲ့တာလားမကောင်းမှုတွေနဲ့နေခဲ့တာလားလို့အဲဒီတော့ judgment ရောက်လို့ရှိရင် तू ကဆုံးဖြတ်အဲ့ဒါမျိုးဆုံးဖြတ်လိုက်လို့မကောင်းမှုတွေရှိနေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ငရဲဖို့မှာတဲ့ဘယ်ဖို့မှာငရဲဖို့မှာအဲ့ဒီငရဲကကြတော့လေပဲအဲ့ဒီငရဲဖို့လိုက်ရင်အဲ့ဒီငရဲကပြန်တက်မလာတော့ဘူးအဲ့ဒီငရဲသည်ဟိုယာယီငရဲမဟုတ်ဘူး temporary ဟဲမဟုတ်ဘူးအဲအမြဲတမ်းဖြစ်တဲ့ eternal ဟဲဖြစ်သွားတယ်ထာဝရငရဲဘာငရဲလဲထာဝရငရဲထွက်မလာတော့ဘူးငရဲကြရင်ပြန်တက်မလာတော့ဘူးအဲကုသိုလ်ကောင်းမှုရှိတယ်လို့ဆုံးဖြတ်လိုက်လို့ရှင်တော့ heaven ကိုပို့မှာနော်ကောင်းငင်ဘုံကိုပို့မှာအဲ့ဒီကောင်းငင်ဘုံကလည်းပဲထာဝရပဲ eternal heaven ပဲသူကလည်းပဲထာဝရကောင်းငင်ဘုံအဲ့ဒီကောင်းငင်ဘုံကိုပို့မှာအဲ့လိုဆိုတော့ခရစ်ယာန်ဘာသာကကြတော့အဲ့ဒါမျိုးငရဲနဲ့နှက်ပြီးအဆုံးဖြတ်ပေးမှာဒါပေမဲ့တခုရှိတာတော့အခုဒါထာဝရဘုရားပေါ်တာအခုဆိုရင်ခုနှစ်ဘယ်လောက်ရောက်သွားလဲ2018ပြောကြည့်ပါဦးအဲ2018ဆိုတာเนาะဒါထာဝရဘုရားစပြီးပေါ်ချိန်ကနေပြီးတော့သူတို့ခုနှစ်သတ်မှတ်ထားတာเนาะတွက်ထားတာ1နှစ်3လို့ရည်တွက်ခဲ့တာအဲနှစ်ပေါင်း2018သွားရှိသွားပြီပေါ့ဒါပေမဲ့ဒေးတော် judgment ကတော့တကြိမ်မှမခေါ်သေးဘူးနော်မခေါ်သေးဘူးဆိုတော့ဝိညာဉ်ပေါင်းများစွာတွေတင်းကျိုင်းနေမှာရှိနေကြအဲ့ဒါကြောင့်မို့ခရစ်ယာန်ဘာသာကတင်းကျိုင်းပြောင်းလို့ရှင်သူတို့ကအသေးခံပြီးတော့ကာဝယ်ကြတာတွေရှိတယ်အဲအပြောင်းမခံနိုင်ဘူးဘာလို့တုံးဆိုရင်တင်းကျိုင်းပြောင်းလိုက်လို့ရှင်ဒီရုပ်နဲ့ဒီဝိညာဉ်ဟာတခြားစီဖြစ်ကုန်ကြမှာစိုးတဲ့အတွက်ကြောင့်အပြောင်းမခံနိုင်ဘူးကြောင့်မို့ဘယ်မှာပဲအခုတိုက်ပွဲတွေကြရတယ်ဆိုရင်ဘယ်မှာပဲကြကြခရစ်ယာန်ဘာသာဝင်နေဆိုရင်ရအောင်ခန္ဓာကိုပြန်ယူပြီးတော့နိုင်ငံအထိပြန်ပြီးတော့သဲကြတာနမူနာအဖြစ်အခုလောလောဆယ်သဲနေတာကိုပဲကြည့်ရမြောက်ကိုရီးယားအခုသဲနေတာရှိနော်အဲမြောက်ကိုရီးယားနဲ့အမေရိကန်ကအဆင်မပြေတာတွေရှိတယ်အဲ့ဒါကင်ဂျွန်အန်နဲ့အခုနောက်ကနော်ဒေါ်နယ်ထရန့်နဲ့ကဒါဆွေးနွေးလိုက်တဲ့အတွက်ကြောင့်မို့အဆင်တပြေဖြစ်သွားတဲ့အတွက်ကြောင့်အခုလောလောဆယ်မှာဒုတိယရောစင်များသတင်းတွေတွေ့တယ်မို့လားအဲအဲ့ဒီမှာသဲနေကြတယ်အဲ့ဒီမြောက်ကိုရီးယားမှာကြဆုံသွားတဲ့အမေရိကန်စစ်သားတွေเนาะအဲ့ဒီစစ်သားတွေရဲ့အယိုးတို့ဘာတို့အပြောင်းပြန်ပြီးတော့ဟိုမှာအဲသဲပြီးတော့သုတေသနလို့ဟုတ်မဟုတ်ပေါ့သူတို့နိုင်ငံသားဟုတ်မဟုတ်ဘာလို့ပြန်သဲတာတုံးဆိုတော့ဒီဝိညာဉ်နဲ့ဒီခန္ဓာနဲ့เนาะတခြားစီဖြစ်မှာဆိုလို့သူတို့တသက်မှတ်မှတ်ပြန်ပြီးတော့အဲ့လောက်ထိဒါဖြစ်ကြတာရှိတယ်အဲ့ဒီတိုင်အဲဒီဘက်ကခရစ်ယာန်ကလည်းအဲ့တိုင်အစ္စလာမ်ကလည်းပဲအဲ့တိုင်အဲ့ဒါကြောင့်မို့အစ္စလာမ်ဆိုလို့ရှိရင်လည်းပဲတင်းကျိုင်းဖြတ်မှာကိုသူတို့ကအသိခံပြီးတော့ကာဝယ်ကြတယ်။အဲအဲ့ဒီပုံစံမျိုးနဲ့အဲကမ္ဘာဘာသာတရားတွေမှာရှိကြတယ်။ဗုဒ္ဓဘာသာနဲ့ကြတော့တော်တော်ကိုကွာသွားတာရှိတယ်။ဗုဒ္ဓဘာသာတွေကဗုဒ္ဓဘာသာကတို့သူတော်စင်များကမ္ဘာဘာသာတရားတွေ
ပေါ်စဉ်ကိုပြောရင်ထိတ်ဆုံးကပေါ်လာတာကဟိန္ဒူဘာသာတဲ့ဘာသာဟိန္ဒူဘာသာဟိန္ဒူဘာသာပြီးဒုတိယပေါ်လာတာကဗုဒ္ဓဘာသာတဲ့ဘာသာဗုဒ္ဓဘာသာအဲ့ဒီဗုဒ္ဓဘာသာပေါ်ပြီးတတိယပေါ်တာကခရစ်ယာန်ဘာသာအဲခရစ်ယာန်ဘာသာနဲ့ဗုဒ္ဓဘာသာကြတော့နှစ်ပေါင်းဘလောက်กว่าတော့600กว่าတယ်အဲ့ဒါကြောင့် Jesus Christ နဲ့ဒီဘက်ကသိဒ္ဓထမင်းသားနဲ့ကြည့်ရင်သိဒ္ဓထမင်းသားက Jesus တဲ့နှစ်ပေါင်းဘလောက်စောလဲ600စောတယ်အဲ့ဒီရဲ့နောက်ကနေပေါ်လာတာကကြတော့အစ္စလမ်ဘာသာပေါ်လာတယ်အဲအစ္စလမ်ဘာသာမှာကြတော့မိုဟာမက်ဖြစ်သွားတယ်အဲ့ဒီမိုဟာမက်နဲ့ Jesus နဲ့ကြည့်လို့ရှင်လဲပဲ Jesus ကမိုဟာမက်တဲ့နှစ်ပေါင်း600စောဘလောက်စောလဲ600စောတယ်ဗုဒ္ဓဘာသာကသိဒ္ဓထမင်းသားနဲ့ဟိုဘက်ကမိုဟာမက်နဲ့ကြည့်လို့ရှင်တော့1200စောဘလောက်စောလဲ1200စောအဲအဲ့ဒီပုံစံမျိုးဖြစ်ပြီးတော့အံ့ဩစရာကောင်းတာလေးတော့ရှိတယ်အလုံးပုံကိုယ်တွေက35-40ဝန်းကျင်နေမှာကြည်တယ်ဘာသာရေးကောင်းဆောင်ဖြစ်တယ်နော်ဦးဇင်းတို့သေဒ္ဓမင်းသားကလည်းတက်တော့29မှာတော့ထွက်ပြီးတော့6နှစ်တရားအားထုတ်တော့ဖျက်ဖြစ်တော့35ဘယ်လောက်လဲ35ကျန်တဲ့ဂျေဇက်ကလည်းပဲအဲ့ဒီအရွယ်ဟိုဘက်ကမိုဟာမက်ကလည်းအဲ့ဒီဝန်းကျင်မှာဖြစ်ပြီးတော့35ဝန်းကျင်နေမှာကြည်တယ်เออအဲ့ဒါအာရှဘက်ကဂုံယူစရာရှိတာကတော့ဘာသာကြီးအကုန်လုံးကဦးဇင်းတို့ဒီဘက်ကအာရှဘက်ကကြီးတဲ့အကုန်ပေါ်ထွန်းအေးကမ္ဘာမှာတစ်တော့ဖြစ်ကြပြီမဲ့ထိတ်ဆုံးကထိတ်နိုင်ငံတွေဖြစ်ကြပြီမဲ့အမေရိကန်နိုင်ငံတို့မှာမပေါ်ခဲ့ဘူးကျန်တဲ့ရုရှားဘက်မှာလည်းပဲမပေါ်ခဲ့ဘူးပေါ့နဗေးနေရာတွေမှာလည်းမပေါ်ခဲ့ဘူးဒီဘက်ကအာရှဘက်မှာပဲဘာသာကြီးလေးခုလုံးကဒီမှာပဲပေါ်ထွန်းပြီးတော့အဲလာကြတယ်အဲ့ဒီတဲကနေခွတ်ထွက်သွားတာကဗုဒ္ဓဘာသာကကျန်တဲ့3ဘာသာနဲ့မတူဘဲနဲ့ခွဲထွက်သွားတယ်။ကျန်တဲ့3ဘာသာကအတ္တကိုလက်ခံရတယ်။ဘာကိုလက်ခံရ?အတ္တကိုလက်ခံရ။ဗုဒ္ဓဘာသာကအတ္တကိုလက်ခံရလား?မခံဘူး။အဲခန္ဓာကိုယ်ထဲမှာအတ္တရှိတယ်ဆိုတာဗုဒ္ဓဘာသာကလက်မခံဘူး။အသက်၊လက်ပြာ၊ဝိညာဉ်ကောင်မသေးတဲ့အရာလေးခန္ဓာမှာရှိနေတယ်ဆိုတာဗုဒ္ဓဘာသာကလက်မခံဘူး။ဗုဒ္ဓဘာသာရဲ့အရာကအရာရာသည်အမျိုးသားပဲကြည့်ကြည့်အမျိုးသမီးပဲကြည့်ကြည့်ခန္ဓာ၅ပါးပဲရှိခန္ဓာဘယ်နှပါး၅ပါးရူပခန္ဓာဝေဒနာခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာအဲ့ဒီခန္ဓာ၅ပါးကိုကြုံပြီးတော့ကြည့်လိုက်ရင်ခန္ဓာ၂ပါးရုပ်ခန္ဓာနဲ့နာမ်ခန္ဓာရုပ်တရားနဲ့နာမ်တရားရုပ်ကလည်းဖြစ်ပြီးရင်ပြက်နာမ်ကလည်းဖြစ်ပြီးရင်ပြက်အဲ့ဒါကြောင့်ဘုရားဘာသာမှာကလူသေးတယ်သေးတယ်ဆိုတာအခုလဲသေးနေတာပဲတဲ့ပါတယ်လေအခုလဲသေးနေတာဦးဇင်းကပလင်မော်စပြီးတော့ထိုင်တဲ့အချိန်ကနေအခုနဲ့တူသေးလားမတူတော့ဘူးအဲ့ဒီကြားမှာရုပ်ပေါင်းများစွာဖြစ်ပြီးပြတ်သွားစိတ်ပေါင်းများစွာဖြစ်ပြီးတော့ပြတ်သွားအဲ့ဒါတွေကိုပြက်ရာကနေဘာလို့ပြန်ပြန်ဖြစ်နေတာလဲပြောရင်ကံစိတ်ဥဒုအာရထောက်ပံ့ထားလို့ပြောကြည့်ပါဦးကံစိတ်ဥဒုအာရထောက်ပံ့ထားလို့အဲ့ဒီထောက်ပံ့မှုတွေကတစ်ခုခုကလုံးဝချို့ယွင်းသွားလို့ရှိရင်ရှေ့မဆက်နိုင်တော့ဥပမာအပြင်မကျမ်းမာတဲ့ပုဂ္ဂိုလ်ကိုပဲကြည်ကြည်ပေါ့မကျမ်းမာတဲ့ပုဂ္ဂိုလ်စိတ်တောင်ပြီးတော့ခံထားလို့ရှိရင်အာဒီဝေဒနာကြောကိုကြော်ရမယ်ကြောကိုကြော်ရမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကဝေဒနာပြင်းထန်ပေမဲ့အသက်ရှင်သေးတယ်အဲသူ့စိတ်ကယော့ကြသွားပြီးတော့မဖြစ်တော့တော့ပါဘူးလို့ဆိုတာနဲ့ဝေဒနာကပိုးပြီးတော့နှိပ်စက်ပြီးခဏလေးနဲ့တင်သေဆုံးသွားတာမရှိဘူးလားရှိအဲ့ဒါကြောင့်မို့အရာရာမှာဘယ်သူကဥဆောင်စိတ်ကဥဆောင်ပြောကြည့်ပါဦးဘာကဥဆောင်စိတ်ကပြော့ညံ့သွားရင်အရာရာပြော့ညံ့သွားစိတ်ကတင်းမာနေရင်အရာရာဟာတင်းမာပြီးတော့သွားအဲ့ဒီမှာအာဟာရပေါ့ဥပမာပြင်အာဟာရကျန်းမာရေးမကောင်းတော့ဘူးဆိုရင်အာဟာရတွေကစားနိုင်သေးလားမစားနိုင်တော့မစားနိုင်ရင်တဖြည်းဖြည်းနဲ့စီပြတ်တဲ့ကားလိုဖြစ်လာနော်စီပြတ်တဲ့ကားလိုဖြစ်သွားပြီးတော့ကျန်တဲ့ body ကတော့ရှိနေတာပဲဒါပေမဲ့အထဲထဲမှာတကယ်နော် main ထောက်ပံ့နေတဲ့ဟိုအထောက်ပံ့ပေးနေတဲ့နော်ဒီဩဇာလို့ပြောတဲ့အာဟာရဓာတ်ကမရှိတော့ဘူးဖြစ်တဲ့အတွက်ကြောင့်တဖြည်းဖြည်းနဲ့ထောက်ပံ့နိုင်တဲ့စွမ်းအားတွေမရှိတော့ဘဲနဲ့ညှို့ကြရင်တဖြည်းဖြည်းနဲ့သေဆုံးသွားတာမရှိဘူးလားအဲ့ဒီတရားတွေကမထောက်ပံ့တော့လို့ရှင်ရင်ဖြစ်ပြီးတော့ပြက်ဖြစ်ပြီးတော့ပြက်တဲ့နေရာမှာပြက်ပြီးတဲ့နောက်နောက်တစ်ထပ်ပြီးတော့မဖြစ်နိုင်တော့ဘဲနဲ့လူကသေဆုံးသွားတာလို့အဲ့ဒါမျိုးသေတဲ့နေရာမှာလဲဘုရားဘာသာကအဲသေးဆုံးသွားတာနဲ့တပြိုင်နဲ့နောက်ဘဝတစ်ခုကိုတန်ရသွားတယ်ပြောကြည့်ပါသေဆုံးသွားတာနဲ့တပြိုင်နဲ့နောက်ဘဝတစ်ခုကိုတန်ပြီးတော့ရသွားတယ်ကြားထဲမှာနေတာတို့ဟို3ရက်နေမှထွက်သွားတာတို့9ရက်နေမှထွက်တာတို့ဒီပုံစံမျိုးရှိရလားမရှိဘူး
ေးဒါပေမဲ့ဦးဇင်းတို့ဘုရားဘာသာကအလွဲလွဲချော်ချော်တွေဖြစ်နေတာတွေရှိတယ်ပေါ့အဲတည်တဲ့ပုဂ္ဂိုလ်ကိုတရဏဂုံတင်တာမရှိဘူးလားအဲ့ဒါမျိုးတရဏဂုံတင်ညရဲဆိုရင်လေထင်းနေတာကသူကတည်သူကိုတရဏဂုံတင်တယ်လို့ထင်းနေတာမဟုတ်ဘူးတကယ်တမ်းကအဲ့ဒီလာသူကိုတရဏဂုံရှင်သူကိုတရဏဂုံတင်တာပြောကြည့်ပါဦးရှင်သူကိုတရဏဂုံတင်တာတည်တဲ့လူကိုတရဏဂုံတင်တာဟုတ်ရဲ့လားမဟုတ်ဘူးတည်သူကိုတရဏဂုံတင်လို့မရနော်ရှင်နေတဲ့ပုဂ္ဂိုလ်တွေကိုတရဏဂုံတင်ပေးတယ်အဲ့ဒါကိုဘုရားဘာသာကအလွဲချော်ဖြစ်ပြီးတော့တေကန်ဒီမှာတရဏဂုံလေးမှမတင်လေးရဘူးဘလို့ဖြစ်သွားတယ်ဘာဖြစ်သွားတယ်နဲ့အလွဲလွဲချော်ချော်အဲအယူဆတွေဖြစ်ကြတယ်ပေါ့ဘုရားဘာသာကလွဲနေတာလေးတွေမရှိဘူးလားအဲအဲ့ဒီတိုင်းလွဲနေတာနောက်တစ်ခုကဒုသူတော်စင်များလူတယောက်ခုသွားပြီးတော့ကဲတေလို့နော်ချကြတယ်ဆိုရင်အမျိုးမျိုးလောက်ကြတာခြေထောက်လေးတွေချိုးကလည်းပဲတေဆုံးသွားရင်ဟိုခြေထောက်လေးနှချောင်းကျိုးနဲ့တုတ်ထားတာရှိရဲ့နော်ကျိုးနဲ့စီးထားတာလေးတွေမရှိဘူးလားခါလေးလက်လေးတွေပါကျိုးနဲ့စီးထားတာရှိရဲ့အမျိုးမျိုးလောက်ကြတာဟိုတနေ့ကဒီနန်းလေးအဲအမျိုးသမီးတယောက်ဆုံးသွားလို့နော်ဒီနန်းလေးရှမ်းလေးကျုံတိတယ်မလားရှမ်းလေးကျုံထိတ်မှာအဲ့ဒီသူတို့ကျူးအိမ်နဲ့နေကြတဲ့အမျိုးသမီးလေးတယောက်ဆုံးတာအဲ့ဒါဦးဇင်းတို့မနှစ်ပိုင်းအစိုးရရှိသေးတယ်တကာလေးကကြောင်းရောက်နေတော့ဘာသာကြီးကလည်းဘာမှလှုပ်ထားတာမရှိတော့ဘာမှမသိဘူးအဲ့ဒါတကာဘာတော့လို့မေးတော့ရှင်မယားတပည့်တော်ဇနီးဆုံးသွားလို့ဘလို့ဆုံးသွားတော့ဘာလှုပ်ချင်တာတော့အဲ့လိုဆိုတော့ရှင်မယားတက်ပြောက်ဆုံးလေးတွေပြီလို့ကတ်ချင်လို့ပါဟုတ်ပြီလို့အဲ့လိုဆိုတော့တက်ပြောက်ဆုံးလို့ဆိုတာဘာတွေလှုပ်ထောင်းလို့တပည့်တော်လည်းဘာတွေလှုပ်ရမှမသိဘာမှမလှုပ်တတ်တော့ဘာမှလှုပ်မထားဘူးဗျာဘယ်လိုဖြစ်ပြီးဆုံးသွားတာတုံးလို့သူ့မေးကြည့်တဲ့အခါကျတော့ तू ကလင်မယားနှစ်ယောက်နေကြတာနော် तू ကအလုတ်သွားကနေ तू မိမဟုတ်ပတ်စံလေး2000ပေးထားကြတာမင်းဒီ2000လေးယူပြီးတော့နော်ဝယ်စားနှမ်းမှာထမင်းလေးပါလေးဝယ်စားပြီးအိမ်မှာပဲနေလိုက်ငါအလုတ်သွားအောင်မယ်ဆိုယောက်ျားဖြစ်တဲ့ပုဂ္ဂိုလ်ကအလုတ်သွားတာအဲ့ဒါဇနီးဖြစ်တဲ့ပုဂ္ဂိုလ်ကအဲ့ဒါ तू ရေချိုးခြင်းလို့နေမှာရေကခုတက်နေတာဆိုတော့အဲ့ဒီနန်းသွားပြီးအဲ့ဒါရေဆင်းပြီးတော့ချိုးတာအဲ့ဒီချိုးတဲ့နံကဘဖိုးနဲ့တော်တော်ကုတ်ထားတာတွေဆိုတော့အောက်မှာအနက်ကြီးဖြစ်နေပြီးတော့အဲ့ဒီမှာကြာသွားတာဘယ်သူမှမသိလိုက်အဲ့ဒါဒကမကနော်ဟိုကိုုံကလည်းပဲပါသွားတာကလေးလေးရောပါသွားနော်ပါသွားပြီးတော့နှစ်ယောက်လုံးဆုံးတာနော်နှစ်ယောက်လုံးဆုံးတာအဲ့ဒါမျိုးလေးဖြစ်ပြီးတော့အဲ့ဒါဘာမှသူကတော့အစည်းအဝေးတွေကိုနားကိုမလဲတော့တာအဲ့ဒါကြောင့်ဘာသာရေးလေးတွေလည်းတက်နိုင်သမျှလှုပ်ထားဖို့လိုသလားမလိုဘူးလားလိုတယ်အဲ့လိုမျိုးတွေဖြစ်ပြီးတော့တော်တော်များများဘုရားဘာသာကသွားပြီးတော့ပို့တော်မယ်ဆိုရင်ဘာတွေလှုပ်ကြတာရှင်ခါလေးရေအိုးခွဲတာတွေရှိတယ်တို့သူတော်စင်များတွေ့ဘူးလားရေအိုးတွေဝုံတိုင်းနဲ့ပြစ်ပြီးတော့ခွဲကြတယ်အဲ့လိုမျိုးရေအိုးခွဲတာဆိုတော့အဲ့ဒါဦးစင်းတို့မေးကြည့်တယ်တခါကြီးရေအိုးတွေခွဲဘာလို့ခွဲတာတော့အိုးစားခွဲတာပါဗျာဘာခွဲတာအိုးစားခွဲတာပါဗျာဆိုတော့အဲ့ဒါသူနဲ့တပည့်တော်တို့နဲ့မဆိုင်ဘူးဆိုတာကိုသိဖို့ရအတွက်ရေအိုးခွဲတာပါဆိုပြီးတော့အဲ့ရမျိုးအယူဆတွေကအလွယ်လွယ်ချော်ချော်လေးတော့ဘုရားဘာသာမှာတော်တော်လေးညာနေတယ်ပေါ့တကယ်တမ်းကအဲ့ဒီရေအိုးခွဲတဲ့ဟာကဗုဒ္ဓရဲ့စပေမှာကြတော့မတ္တိကဘာဇဏံဗိန္ဒိတဝါသူဝနဘာဇဏံခဏန္တောဝိယမြန်မာလိုပါပြောတော့ဆိုရင်မြေအိုးကိုခွဲခဲ့ပြီးတော့ရွှေအိုးနဲ့တူတဲ့နတ်ပြည်ကိုလိုက်ခဲ့ပါတဲ့ပြောကြည့်ပါမြေအိုးကိုခွဲခဲ့ပြီးတော့ရွှေအိုးနဲ့တူတဲ့နတ်ပြည်ကိုအဲလောကလူဘဝဆိုတာဘာအိုးနဲ့တူမြေအိုးနဲ့တူတာနတ်ပြည်နဲ့ရွာကဘာအိုးနဲ့တူရွှေအိုးနဲ့တူတာဘယ်ဟာကတန်မိုးကြီးတယ်ရွှေအိုးကတန်မိုးကြီးတာဖြစ်တဲ့အတွက်ကြောင့်မို့မြေအိုးနဲ့တူတဲ့ဒီလောကလူရွာကြီးကိုနော်ထားပစ်ခဲ့ပြီးတော့သူတို့စီကိုလိုက်ခဲ့ပါဆိုတော့အဲ့ဒါကဘယ်ကလာတဲ့ဇာတ်ကားလို့ဆိုတော့ဓမ္မိကဥပဒကာဆိုတဲ့တကားကြီးတယောက်ရှိတယ်သူကသီလလည်းကောင်းတယ်စိတ်ဓာတ်လည်းကောင်းတယ်ယူယူသားသားဖြူဖြူစင်စင်နဲ့လောကမှာနေတာဆိုတော့တေဂဏီရောက်တော့နှက်ပြ6ထက်ကနေရထားတွေကအကုန်လုံးအိမ်ပေါက်မှာတန်းစီပြီးတော့ကောင်းငယ်မှာအကုန်ထိုးပြီးတော့စိုက်ကြတယ်သူကအဲ့ချိန်မှာတေဂဏီရောက်တော့တရားနာနေတာဘာနာနေတာတရားနာနေတဲ့အချိန်နော်တရားနာနေတဲ့အချိန်နတ်တွေကသူ့နတ်ပြည်လိုက်ပါကိုယ့်နတ်ပြည်လိုက်ပါဆိုပြီးတော့ခုနကတော့ငါပြောတဲ့စကားလေးနဲ့နော်လောကလူသားရဲ့ဘဝဆိုတာဘာအိုးနဲ့တူမြေအိုးနဲ့တူတယ်မြေအိုးနဲ့တူတဲ့လူဘဝကြီးကိုထားခဲ့ပြီးရွှေအိုးနဲ့တူတဲ့တို့နတ်ပြည်နဲ့ရွာကိုလိုက်ခင်လို့အဲ့ဒါမျိုးအလူရက်ခေါ်ကြတာအဲ့ဒါမျိုးခေါ်နေတာကို तू ကခဏနေပါဦးလို့အဲ့လိုပြောလိုက်တော့ခဏနေပါအောင်ဆိုတော့
Di kena ni wahum jual ide adangu, tada miri galai jual ide. Hari mati ya wah ni le, punya le, ha ngau ya kainan ni dulu tu, ya biro, sabiro, daya mahoro, degeran garo, daya nani ram, mabide lu, kena ni wahum, bezuri gu jual a, nanti gu tu galam biro jual a. Eran ni tu tada miri galai, nabi thayni ram miri, api balu daru, ma punya ram biang jual tu awi, daya le mabila kene biang jual tu, bapsi daru nu jual a, ngaga Di poni itu dia hora dia kain nama hubu nabi kan naya thari lalu, no naya thari lalu. Kena ni waun dia nara mabidilu jaja waun kena lisau maun lu. Ngaga biolai dah, tu ya dah demiri ka. Ben nabi ku malam memiau, ben naya thama memiau. Tuabi do piro, tercaulung kongon digeye ne. Di cengja masih pau tuabi, bo eramu tu dah demiri ka cengja. Eran ni, api belum sih darung, kusi lile, kute mau, api. Tapi kalau orang kau nari, lo kebi belum sih darung. Hang ada cahaya orang mau, ngah aman time biola. Ane mayu mupsi ni lo, ke menu lega. Oh, bangun, no, pan sentare, pogo sila, lebro. Asih barre subiro. Tapi dia juga tu, oh, pan dare, bangun, oh, pilai dah, ke. Elu soye, menu kau ngengu cita, no, kau ngengu cita, ngah yui celai deh, nabi ma. Di bangun ha, cek nilai me subiro. Tusi ne ada yuichelai biro. Bangunu apa miaulai do. Hari bangun ha, ensi mahwe ada bama mahwe. Dalam no cek ya cek, no cek ya cek ni biro. Hari cek mahwe di sumba biro. Nabi ku yau dara. Zalanga Allah kau mime. Uzen uziga, shui umah baro bene. Ni uji le lain kau ni do. Jadi naga dat. Nau zalaniga, wa miayi jian dira udua mabaro bene. Ram mejiro, uza kuera bawa, piya bawa, pihdwaro, terogu widwaro si. Hoda mula, elajam pada yeriga, tenen demyaliro, lila bu, laisa bu, lura bu. Nmu sini waste time, waste money pihma, dijare bu, cengko me, ngueko me, luda ga lagap si biro, pada yemo pene, luji zia pihma bu. Hoda mula, elajam pura pada yagaro, ludi dwayen, tamai yau, tam biro, nawuat kuyau. Yau deh bayi mah ngam yurega, temu temu yau tuara. Ludi yang napsi naine, yojiwa. Ludi yang napsi naine, ini napsi deh sululah yo macamane. Ari naga lebe tuwa, sinden sada lewa. Naga lepsi naine naga. Sedu mari, dawrin da yama, dudi da, nema naredi. Peran nemi da, wada wadi, subiro, benetek, cawte. Ari cawte deh mah, suipsin yiro, suipsin liro, pinji pingeru, bala. Koji jiwaru, maneliru, bala. Bebeh mountain ni, bala, ini amiji ini semua bau tu. Ada nasi ni, kalau yocha biro, konar orang sedu mari daurin dah. Sabi galar ni nasi jero, madi kuji jero jero, luaran tipje ni deh. Dah mula mesiu lah. Eram yopje lu, tu dulu aje ni aku down yom aku dah nadi ga, tu rojua ni cara suro. Eri nadi ni aku cedwa dah la, lu daniya mesin. Eri nadi dah mahu, eri nadi jero asin deh deh jala. Jaya kanya lulu, misio kanya lulu. Tamai nyongu piyanjiyan, diyao ma akaundi masi, hodamola, no? Eh, huwaka aram yu nadi, moho hu kudu pa ma napsheta, pa pa ma. Era jang, ludeyyan napsheta nai, nao ludeyyan lupiyan pshetta nai. Dawe me anezo dana kudu, dila kudu, paya me. Nao ludeyyan ngaye cha nai, paya cha nai, doda ajire poku, doda ne ni, doda ne tidoa ngaye cha. Nau ludi yang pijda, tesi itu ya pihenai ne, yojiwa. Ludi yang pijda, tesi itu ya pihenai. Hari tesi itu ya, tu jero bawa pihda rongsuin. Loba aji, tan yosen aji, ku negere taidan, ku ya tadami, eram yuriku. Swelan tay biro aji, pijda tesi itu ya pihda de. Ku zagale uzenuga, bezu de de, caw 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 suin. Era aji de ten biro. Lurain lurain, jek dah pihat lurain. Pemain le, engah hujat dua bah dua. Pemain dua tu jujur jauh jauh ke, bama macam tu. Lurain ni je mah jujur jauh jauh jah. Ha, dah ro, caw dor apa pihat me, dah garo pihat dom tu. Lurain lurain, tu sepi dah hoye lah. Mau buat seji le pihat ni, kudo lurah lah. Lagap pihat mabo, hodamola. Era jauh mu, jek dah pihat ni. Nautukuga, lurain terisam pihat ni ne, pihajiwa. Lurain terisam pihat ni. Tu jero moha dama, moha so, muha. Muhaswa tui wira delusim pshita, no? Eram yu pshita nire pogo miyo suyin le, tui wira maa suyin lewe,
เออไปตั้วနိုင်လေတရိษံဖြစ်နိုင်တယ်အဲ့ဒီငါမျိုးတွေကတမျိုးမျိုးဖြစ်ကြတာခုဒီမှာဆုံးသွားတဲ့ပုဂ္ဂိုလ်တွေလည်းတမျိုးမျိုးဖြစ်တာအဲ့ဒီတွေကအမြတ်တမ်းပေးဝေလို့ရတယ်ဟာတမျိုးပဲရှိတာတဲ့အဲ့ဒါကြတော့တဆေတရေပြိတ္တာဖြစ်သွားမှာဒီအမြတ်တမ်းပေးဝေတာရနတ်ဖြစ်သွားရင်တို့မသိတော့ဒီဘက်ကဘလောက်လှုပ်လို့မသိတော့ဘူးလူဖြစ်သွားမသိတော့ငရဲထိုးကြသွားမသိတော့တရိษံဖြစ်သွားမ
ော်လင်းချက်လေးနဲ့ကုသိုလ်လုပ်ရတယ်ဆိုတာကိုနားလည်ဖို့မလိုဘူးလားလို့လေအဲအဲ့ဒါကြောင့်ဒီနေ့လုပ်တဲ့ကုသိုလ်ကောင်းမှုကိုစုပေါင်းပြီးတော့အဲရေစက်ချမြတ်တမ်းပေးဝေကြအောင်ကဲရေစက်ွက်လေးတွေကင်ထားပြီးတော့အားလုံးမလိုက်ဆိုလိုက်ရအရှင်ဖယားတပည့်တော်တပည့်တော်မတို့သည်ကံကို၎င်းကံဤအကျိုးကို၎င်းဖယားတရားတန်ခါအဖြင့်သုံးပါမွန်စွာယရနာကို၎င်းယုံကြည်ပါကုန်သည်ဖြစ်၍ရှေးဦးစွာတရဏဂုံသုံးပါနှင့်တကဝမာပါတော်တိလတော်မြတ်ကိုကျင့်သုံးခံယူစောင့်တည်ကြပါကုန်၏အရှင်မြတ်ဗျာထိုမတပါဘဝတပါပြောင်းသွား꿰လွန်ပြီးသောပုဂ္ဂိုလ်များကိုရည်စူး၍ဆရာတော်တန်ဃာတော်အရှင်မြတ်တို့အားမွန်မြတ်လစွာသောစွမ်းခဲဝဲဘောဇင်းရတာအဖျားပြားတို့ကိုလူတန်းပါဤဆက်ကပ်ပါဤအရှင်မြတ်ဖျားဤသူပြုရမြတ်ဗုံညကြောင့်ချမ်းမြဤကြီးဘေးမဲ့မြည်သည်ရွှေပြည်ထုတ်ချောင်းလမ်းမကောက်ဖဲရောက်ရပါလူထိုထိုဘဝကျင်းလဲရလဲဒုက္ခဗေဒံယမံအပမကောင်းဟုသည်မြမတွေးရပဲသဗ္ဗအိစ္ဆာမင်္ဂလာကိုရွေကာတတိုင်းရစေသောယနေ့ယခုပြုပြုသည်မြမြတ်ဘာကကိုမိဘဆရာမျိုးတဟာနှင့်ကိုမဆောင်ချက်ကိုဆောင်နက္ခာအရင်စ၍ရှိသမျှလုံးစုံဘုံ31ဖြစ်ဖြစ်သမျှဝေနေရတို့ရကြပါစေပေးငဝေသည်မြာထွေတာရုခေါ်စေတော်အာလုံးကြာကြာသမျာအမျာအမျာအမျာယူတော်မူကြပါကုန်လောတာဓုတာဓုတာအာလုံးကြာကြာသမျာအမျာအမျာအမျာယူတော်မူကြပါကုန်လောသာဓုသာဓုသာအာလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်လောသာဓုသာဓုသာဓုကယနေ့ယခုပြုလို့ရတဲ့ကုသိုလ်ကောင်းမှုတို့ရဲ့ဖို့ပါကကိုဘောရဘာပြောင်းသွား꿰လွန်ပြီးဖြစ်တဲ့ဓမ္မကြီးဒေါ်မိမိထေတရားကြီးဥတင်ဆွေဓမ္မကြီးတော်မိမိလေးဥဇော်သိမ့်လွင်တို့ဟာအမြအမြပေးဝေငါပါဤသာရုနုမောဒနာခေါ်ဆိုနိုင်ပြီဖြင့်လူနဲ့နိဗ္ဗာန်သုံးနံသောချမ်းသာတို့ကိုရရှိရောက်ရှိခံစားနိုင်ပြီလျှင်ကုသိုလ်ရှင်မိသားစုနှင့်တကွာအလုံးသောသူတော်စင်တို့သည်လည်းပဲမိမိတို့ဘဝလန်ခရီးလျှောက်လန်းတဲ့နေရာမှာကိုယ်စိတ်နှစ်ဖြာကျဉ်းကျဉ်းမာမာချမ်းချမ်းသာသာအန္တရာယ်ငင်ငင်အောင်းအောင်းမြင်မြင်နဲ့လျှောက်လန်းနိုင်ကြဘုံပြည့်၍မိမိရဲ့အကျိုးသူတစ်ပါးရဲ့အကျိုးအမျိုးဘာသာသာသနာအတွက်ဆောင်ရွက်နိုင်ကြတဲ့တကယ့်သူတော်ကောင်းသူမြတ်လောင်းတို့ဖြစ်ကြပါစေ။